မြန်မာပြည်သူများအားလုံးပဲမင်္ဂလာပါရှင်ဇူလိုင်လ9ရက်နေ့မြန်မာ news hour မြန်မာသတင်းစီစဉ်ကနေကြိုဆိုပါရစေ။ကျမရောရွှေနွယ်ပါ။အခုကြည့်ရှုကြမယ့်သတင်းတွေကတော့မိုးမိတ်ကစစ်ကောင်စီရဲ့တပ်စခန်း3ခုကို TNL သိမ်းပိုက်လိုက်တဲ့သတင်း၊စင်ကူးမြို့နယ်ကတပ်စခန်း5ခုကို PDF ကထပ်မံသိမ်းပိုက်ပြီးဒုတက်မှုအပဝင်15ခုကိုအရှင်ဖမ်းမိတဲ့သတင်း၊တစံ29စစ်စင်ရေးကို SSPP နှောက်ယှက်နေတယ်လို့ TNL ထုတ်ပြန်ပြီးဂျာဝင်ညီနိုင်ပေးဖို့အတွက် FBNCC ထံတင်ပြထားတဲ့သတင်းနဲ့တရုတ်နှစ်တကူနယ်ကိုအများပြည်သူအလုပ်ပေးရဖြစ်သတ်မှတ်ကြောင်းစစ်ကောင်စီထုတ်ပြန်လိုက်တဲ့သတင်းအပါအဝင်တခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။ရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့နယ်ကစစ်ကောင်စီရဲ့တပ်စခန်း3ခုကိုဇူလိုင်လ9ရက်နေ့ညနေပိုင်းမှာသိမ်းပိုက်ရရှိရလို့တရုတ်မျိုးသားလွတ်မြောက်ရေးတပ်မတော် TNL ကဇူလိုင်လ10ရက်နေ့မှာသတင်းထုတ်ပြန်လိုက်ပါတယ်။တိုက်ပွဲပြင်းထန်ခဲ့တဲ့လက်ခုပ်ပင်စခန်းလက်ခုပ်ပင်တန်းစခန်းနဲ့လက်ကြီးစခန်းတို့ကိုအပြစ်သက်သိမ်းပိုက်ရရှိလိုက်တာလို့ TNL ကပြောပါရယ်။မိုးမိတ်မှာစခန်းသိမ်းတိုက်ပွဲတွေရှိနေတယ်လို့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်နဲ့မန္တလေးတိုင်းမိုးကုတ်မြို့တို့မှာလည်းမနေ့ကတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ဆိုပါရယ်။တိုက်ပွဲတွေအတွင်းမှာစစ်ကောင်စီတပ်ဘက်ကလက်နက်ကြီးနဲ့လေကြောင်းအသုံးပြုပြန်လည်ခုခံတိုက်ခိုက်နေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်။မိုးမိတ်မြို့နယ်အတွင်းကစစ်ကောင်စီရဲ့ရွှေသားရတပ်စခန်းကိုလည်း TNL နဲ့ပူးပေါင်းတပ်တွေကဇူလိုင်လ4ရက်နေ့ညနေကသိမ်းပိုက်နိုင်ခဲ့တယ်လို့ပူးပေါင်းတပ်တွေဘက်ကပြောပါရယ်။ဇူလိုင်25ရက်နေ့ကစတင်လို့2029စစ်စင်ကြီးရဲ့နောက်ဆက်တွဲအနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းကတေဘောကြောင်မဲ့နောင်ချုံမိုးမိတ်လာရှုမြို့တွေနဲ့မန္တလေးတိုင်းနယ်ကမတရာစင်ကူမိုးကုတ်မြို့တို့မှာစစ်ကောင်စီတပ်စခန်းတွေကို TNL နဲ့ပူးပေါင်းတပ်တွေကထူးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်ရှင်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကမန္တလေးတိုင်းစင်ကူမြို့နယ်အတွင်းမှာရှိတဲ့တပ်စခန်း5ခုကိုထပ်မံသိမ်းပိုက်ရရှိခဲ့ပြီးဒုတက်မှုဖြစ်သူဒုတိယပုံမှုကြီးတဦးပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်15ဦးကိုလက်ရအရှင်ဖမ်းဆီးနိုင်ခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး NDY PDF ကဇူလိုင်လ10ရက်နေ့မနေ့ကညပိုင်းမှာထုတ်ပြန်ပါတယ်။စင်ကူမြို့နယ်အတွင်းမှာရှိတဲ့ရွှေပြည်ရဲစခန်းလက်ပံလာရဲစခန်းကြည်တော့ပေါက်တစခန်းကန်တောင်တစခန်းနဲ့ပင်လယ်ကြီးတစခန်းတို့ကိုထပ်မံသိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးအရင်သိမ်းပိုက်ထားတဲ့စစ်ကောင်စီတစခန်း6ခုအပါဝင်စင်ကူးမြို့နယ်အတွင်းမှာရှိတဲ့စုစုပေါင်းတစခန်း7ခုကိုသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။စင်ကူးစစ်စင်ရေးတွေအတွက်မှာစစ်ကောင်စီဘက်ကတပိတ်ချင်းမြို့နယ်ဒုတက်မှုဒုတိယပုံမှုကြီးလှိုင်းထွန်းအောင် OTC 19အပါဝင်15ခုအရှင်ဖမ်းမိနိုင်ခဲ့တာဖြစ်ပြီးလက်နက်ချအလင်းဝင်နဲ့ပြည်သူစစ်တပ်ဖွဲ့ဝင်တွေလည်းရှိတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး NDY PDF ကထုတ်ပြန်ထားပါတယ်။ဒါအပြင်စင်ကူပြည်သူစစ်စေးရေးတွေအတွင်းမှာစစ်ကောင်စီဘက်ကလေကြောင်းနဲ့ချပီးတဲ့လက်နက်ခဲယံအထုပ်တွေအပါအဝင်တခြားသောလက်နက်ခဲယံအများအပြားကိုလည်းတင်စီရရှိခဲ့တယ်လို့ဆိုပါတယ်။စင်ကူစစ်စေးရေးတွေအတွင်းမှာထူးစစ်ဆင်နေတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကိုစင်ကူမြို့နယ်ဘက်ကဖကထောက်ပို့ဆိုင်ရာလုပ်ငန်းတွေပံ့ပိုးကူညီလျက်ရှိတယ်လို့လည်း NDY PDF စစ်ဦးစီးအဖွဲ့ကထုတ်ပြန်ထားပါတယ်ရှင်။တစင်းနစကွန်စစ်စင်ရဲ့အပိုင်းနှစ်ကိုမြောက်ပိုင်းညီနောင်သုံးဖွဲ့ကဖော်ဆောင်နေစမှာရှမ်းပြည်တို့တည်ရေးပါတီ SSPP ကနှောက်ယှက်နေပြီးပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းမှုကော်မတီ FBNCC အနေနဲ့အမြန်ဆုံးဂျာဝင်ဖြည့်ရှင်းပေးဖို့ကို TNL ကမနေ့ကဇူလိုင်လ10ရက်နေ့ညပိုင်းမှာထုတ်ပြန်ထားပါတယ်။ SSPP ရဲ့ဗဟိုကောင်ဆောင်တချို့ရဲ့အမိန့်ပေးချက်ကြောင့်အောက်ခြေတပ်ဖွဲ့ဝင်တွေကနှောက်ယှက်နေကြပြီးတော့ကန့်ကွက်ရှုံချကြောင်းနဲ့ဒီလုပ်ရက်တွေကိုထိန်းသိမ်းပြုဖို့တောင်းဆိုကြောင်းကိုတရားမျှတလို့မြောက်ရေးတမတော် TNL ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့နေကင်း17နာရီခွဲအချိန်လောက်ကကြောင်မဲမြို့နယ်နောင်ပိန်ကြီးရွာလမ်းခွဲမှာ SSPP ရဲ့တိုက်ခိုက်မှုကြောင့် TNL ရဲ့ပထမတန်းစေဦးစီအရာရှိတဦးတရင်434တရင်မှုတရင်9ခုကိုတရင်မှုနဲ့တပ်ဖွဲ့ဝင်3ဦးကြာဆုံးခဲ့ရတယ်လို့ဖော်ပြထားပါတယ်။အဲဒီနေ့မိုးလယ်တနာရီခွဲလောက်မှာပဲတိဘောမြို့နယ်ကျင်းတီတရားစခန်းမှာဖမ်းဆီးရမိတဲ့စစ်တုံးမန်းတွေကိုပို့ဆောင်စမှာကြံကင်းရေးပူရွာဖုန်ကြီးကျောင်းအနီးမှာ SSPP ရဲ့အောက်ခြေတပ်ဖွဲ့ဝင်တွေကခြုံကိုပစ်ခတ်ခဲ့ရမှာ TNL မြို့နယ်မှုနဲ့စစ်တုံးမန်းတို့ကြားဆောင်ခဲ့ရပြီးတပ်ဖွဲ့ဝင်တို့ဖမ်းဆီးခံခဲ့ရတယ်လို့ TNL ကထုတ်ပြန်ထားပါတယ်။တစင်တစက်ကိုစစ်စင်ရေးအပိုင်းနှစ်အတွင်းမှာတီဘောကြောင်မဲမြို့နယ်တွေမှာရှိတဲ့တပ်စခန်းတွေကိုတော်လှန်ရေးတပ်ဖွဲ့တွေတိုက်ခိုက်နေတဲ့အချိန်မှာလည်းစစ်ကောင်စီတပ်စခန်းတွေလက်လွတ်ရကနေအချိန်တွေမှာ SSPP ဘက်ကစခန်းတွေကိုလက်လွဲရယူတာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတည်ယူပို့ဆောင်ပေးတာလမ်းကြောင်းထုတ်ပေါက်တွေကိုဖွင့်ပေးတာတို့ကိုလှုံ့ဆော်ခဲ့တယ်လို့ TNL ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်စစ်စင်ရေးမစတင်မီကာလတွေမှာပဲစစ်ကောင်စီနဲ့ SSPP ကောင်းဆောင်တွေကြောင့်မှညှိနှိုင်းမှုတွေရှိခဲ့တယ်လို့လည်း TNL ကဆိုထားပါတယ်။ TNL ရဲ့အဲ့ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့မင်းမြန်နိုင်မှုအတွက် SSPP ရဲ့ပြောရေးဆိုခွင့်ရှိသူဘိုးမူဆိုင်ဖုံဟန်ထံကိုမနေ့ကညပိုင်းမှာမြစည်းမကဖုန်းနဲ့ဆက်သွယ်ဖို့ကြိုးစားခဲ့ပေမဲ့လည်းအဆက်အသွယ်မရရှိသေးပါဘူး။ SSPP ရဲ့ဇူလိုင်လ6ရက်နေ့ထုတ်ပြန်ချက်မှာတော့ TNL က SSPP စခန်းအထိုင်ချရာနေရာတွေကိုစတင်တိုက်ခိုက်လာတာကြောင့်ပစ်ခတ်မှုတွေဖြစ်ပွားရတာဖြစ်ပြီး SSPP
ီဘက်ကတပ်ဖွဲ့ဝင်တို့ဒေသ9တရက်နဲ့၄ဘက်ကဒေသသူနဲ့လက်နက်ကြအလင်းဝင်တဲ့စစ်တောင်ပန်9ဦးထပ်မင်းရှိတယ်လို့ဇူလိုင်လ6ရက်နေ့မှာထုတ်ပြန်ထားပါတယ်။လက်ရှိမှာတော့ကျမတို့ဘက်က SSPP ထိုက်ပိုင်းခေါင်းဆောင်တွေကိုစာပို့ပြီးတော့ဆွေးနွေးနေတာမျိုးတွေရှိပါတယ်လို့ TNL ရဲ့ပြန်ကြားရေးတာဝန်ခံလွေးရီအိုကပြောပါတယ်။ဝါတပ်ဖွဲ့ UWSA ဦးဆောင်ဖွဲ့စည်းထားတဲ့ပြည်တော်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FBN CC ထဲမှာတော့ KIA TNL MNDA NDA SSPP နဲ့ AA ရူပါဝင်တာဖြစ်ပါတယ်။ဇူလိုင်လ9ရက်နေ့ညပိုင်းမှာကြောင်မင်းမြို့နယ်နောင်ပိန်ကျေးရွာအနီးမှာ SSPP နဲ့ DNL တပ်ဖွဲ့တို့ကြားပြက္ခမှုဖြစ်ပွားခဲ့ပြီးတော့နှစ်ဖက်တပ်ဖွဲ့တွေကြားမှာစီးရီးတင်းမာလျက်ရှိတယ်လို့ဒေတာရင်းစေတဲ့မြို့တချို့ကလည်းပြောပါရယ် DNL ပါဝင်တဲ့မြောက်ပိုင်းမှာမိတ်သုံးဘွယ်ကရှမ်းပြည်နယ်မြောက်ပိုင်းမှာဇွန်လ25ရက်နေ့ကစတင်ပြီးတစ်ဆယ်နှစ်ဆက်ခွန်စစ်စီရဲ့အပိုင်းနဲ့အပြစ်စစ်ကောင်စီရဲ့တပ်စခန်းတွေကိုတိုက်ခိုက်နေတာဖြစ်ပါရယ်ရှင်စကောင်းစီရဲ့ပြည်သူစစ်မှုထမ်းဦးရေကြောင့်စစ်မှုမထမ်းလို့တဲ့ပြည်သူ12ဦးမိမိကိုယ်ကိုအဆုံးစီရင်သွားခဲ့တယ်လို့ Spain Revolution Database အစီရင်ခံစာထဲမှာဖော်ပြထားပါတယ်။စကောင်းစီကအခုနှစ် February 10ရက်နေ့မှာစစ်မှုမထမ်းမနေရဦးရေကိုအသက်အသွင်ပြေတဲ့နောက်ပြည်သူ 9,600 ကျော်ကိုဖမ်းဆီးခဲ့ပြီးစစ်ထမ်းမှုဝင်ကျင်တာကြောင့်ပြည်သူ12ဦးကတော့မိမိကိုယ်ကိုအဆုံးစီရင်သွားခဲ့တယ်လို့ Spain Revolution Database ရဲ့အစီရင်ခံစာအရသိရပါတယ်။ SRD အစီရင်ခံစာဖော်ပြချက်အရ March 16ရက်နေ့ကERA တိုင်းဖြာပုံမြို့နယ်မှာရှိတဲ့ကြေးရွာတစ်ခုမှာကြေးရွာအုပ်ချုပ်ရေးမှူးနဲ့အဖွဲ့ကစစ်မှုထမ်းမှုကြေးရွာတဲ့ကလူငယ်တွေကိုမဲနိုင်ရွေးချယ်ခဲ့ရမှာစစ်မှုထမ်းမှုမဲပေါက်သွားတဲ့အသက်18နှစ်အရွယ်လူငယ်တဦးမဲပေါက်တဲ့အတွက်ပိုးသက်စေတောက်ပြီးတော့မိမိကိုယ်ကိုအဆုံးစီရင်သွားခဲ့တယ်လို့ဖော်ပြထားပါတယ်အလားတူပဲ ERI တိုင်းကံကြီးတောင်မြို့နယ်မြက်လေးချောင်းအုပ်စုရေရင်းချောင်းရွာမှာလည်းစစ်မှုထမ်းမှုမဲနိုင်ရွေးချယ်ခဲ့ရမှာမဲပေါက်တဲ့အသက်20အရွယ်လူငယ်တအုပ်စစ်မှုမထမ်းချင်တာကြောင့်အစိတ်တောက်ပြီးမိမိကိုယ်ကိုအဆုံးစီရင်သွားခဲ့တယ်လို့ဆိုထားပါတယ်။ရှမ်းပြည်နယ်တောင်ပိုင်းကလောမြို့မှာ March 18ရက်နေ့ညနေပိုင်းကစစ်မှုထမ်းမှုအတွက်အုပ်ချုပ်ရေးမှူးကအကြောင်းကြားလာတာကြောင့်မောင်ထွက်ဝေအောင်ခေါ်လေးလေးအသက်24နှစ်ကမိမိကိုယ်ကိုကျိုးဆွဲချပြီးတက်တည်သွားခဲ့တယ်လို့ဖော်ပြထားပါတယ်။ March 20ရက်နေ့မှာတော့ရန်ကုန်မြို့ဒေါပုံမြို့နယ်မှာနေထိုင်အဖွာတူကလည်းမြည်ပြစ်သူကစစ်မှုထမ်းစင်းနဲ့မှာပါရာကြောင့်စိတ်ထိကြိုက်ပြီးဒေါပုံတရာဘော်ကနေခုံချတက်တွေ့သွားခဲ့ပါတယ်။မတ်လ21ရက်နေ့ညနေပိုင်းအချိန်မှာမန္တလေးတိုင်းကြောင်ပရောင်းမြို့နယ်ထောက်ရှာကြေးရွာကအသက်28နှစ်အရွယ်မောင်အောင်လင်းနိုင်ကကြေးရွာအုပ်ချုပ်ရေးမှူးရုံးမှာမဲနိုင်ပွဲမှာစစ်မှုထမ်းမှုအတွက်မဲပေါက်တာကြောင့်မိမိကိုယ်ကိုကျိုးဆွဲချအဆုံးစင်သွားခဲ့တယ်လို့ဖော်ပြထားပါတယ်။မတ်လ28ရက်နေ့မှာတော့ရခိုင်ပြည်နယ်မန်အောင်မြို့နယ်ဇေယျကုန်းခင်ကြေးရွာမှာနေထိုင်တဲ့လူငယ်တအုပ်ကစစ်မှုထမ်းအမကိုဆိုရင်ကြောင်လည်းမြေရှောင်တိန်နေစမှာချောင်းအတွင်ရင်းနှမြုပ်သိဆုံးသွားခဲ့တယ်လို့သိရပါဗျ။တနင်္သာရီတိုင်းပိမြို့မှာလည်းတုံးပြောငယ်ရွာမှာနေထိုင်ပြီးစစ်မှုထမ်းမှုစီးရင်ပါတဲ့ဦးစိုးမင်းနိုင်အသက်30နှစ်ကမတ်လ30ရက်နေ့မှာကျိုးဆွဲချတက်တည်သွားခဲ့ပါဗျ။မတ်လအတွင်းမှာစစ်မှုထမ်းဦးရေကြောင်အရသာပြည်သူ9ဦးမိမိကိုယ်ကိုအဆုံးစီရင်သွားခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်ဧပြီလအတွင်းမှာလည်းပဲခူးတိုင်းတောင်ကုန်းမြို့နယ်ကကိုရီချန်အရာရီတိုင်းငပူတော်မြို့နယ်ကြာကွင်းကြီးရွာကအုတ်ချုပ်ရင်မူမန်းမျိုးထွန်းနိုင်တို့အပါအဝင်မိမိကိုယ်ကိုအဆုံးစီရင်သွားခဲ့တဲ့ရှိရလို့လဲ SRD အစီရင်ခံစာရသိရပါတယ်စစ်ကောင်စီကလက်ရှိမှာတော့စစ်မှုထမ်းဆောင်မှုအတွက်ပြည်သူတွေကိုစီးရင်ကောက်ယူနေဆဲဖြစ်ပြီးအခုဇူလိုင်လအတွင်းမှာတော့အမျိုးသမီးတချို့ကိုလည်းခေါ်ယူခံနေရပြီဖြစ်တယ်လို့မြေပြင်သတင်းချက်လက်တွေရသိရပါတယ်စစ်ကောင်စီအနေနဲ့ပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းကအကောင့်ထက်ပေါ်ဆောင်ရွက်နေပေမဲ့ဒီဥပဒေနဲ့ပတ်သက်တဲ့ဤဥပဒေကိုတော့ပြည်သူတွေကိုပွင့်လင်းမြင့်သာစွာချပြမှုမရှိတဲ့အတွက်ဥရိပညာရှင်တွေကလည်းဝေဖန်ထောက်ပြနေကြတာဖြစ်ပါတယ်ရှင်။တရုတ်နှစ်သက်ကုနေကိုအများပြည်သူအလုပ်ပိတ်ရဖြစ်တတ်မှတ်လိုက်တယ်လို့စကောင်စီကဇွန်လ10ရက်နေ့ညပိုင်းမှာထုတ်ပြန်ကြေညာလိုက်ပါတယ်။လာမယ့်2025ခုနှစ်ပြက်ကလေးမှာတရုတ်နှစ်သက်ကုနေကိုအများပြည်သူအလုပ်ပိတ်ရဖြစ်ထည့်သွင်းဖော်ပြထားတာဖြစ်တယ်လို့သိရပါတယ်။အိန္ဒိယမိဖက်ဖြစ်တဲ့တရုတ်နိုင်ငံရဲ့ဆွေမျိုးပေါက်ဖော်ချစ်ကြည်ရင်းနှီးမှုကိုပုံမှန်ခိုင်မာစေတဲ့အနေနဲ့ဆောင်ရွက်ရတာဖြစ်တယ်လို့စကောင်စီကပြောပါတယ်။ဒါအပြင်တရုတ်နှစ်သက်ကုနေကိုဒေသရင်းတချို့သောအာဆီယံနဲ့ကမ္ဘာနိုင်ငံတို့မှလည်းပိတ်ရအဖြစ်သတ်မှတ်ထားတယ်လို့ဆိုပါတယ်။စကောင်စီရဲ့ဒီလိုသတ်မှတ်မှုအပေါ်မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံကလည်းထုတ်ပြန်ထားပြီးမြန်မာနိုင်ငံနယ်ပယ်အသီးသီးကတရုတ်နှစ်သက်ကုနေကိုအလွန်အလေးထားကြတယ်လို့ဆိုထားပါတယ်။တရုတ်နှစ်သက်ကုနေကိုမြန်မာနိုင်ငံအများပြည်သူအလုပ်ပိတ်ရဖြစ်သတ်မှတ်ဖို့ကိုစကောင်စီကောက်ဆောင်ပို့ချုပ်မှုကြီးမင်းအောင်လိုင်းနဲ့မြန်မာနိုင်ငံဆိုင်ရာတရုတ်တန်အမတ်ကြီးမစ္စတာချန်ဟိုင်းတို့အကြောင်းမှာပြီးခဲ့တဲ့နှစ်တွေကဆွေးနွေးခဲ့ကြတာဖြစ်တယ်လို့လည်းတရုတ်တန်ယုံကဖော်ပြထားပါတယ်။ပြီးခဲ့တဲ့2023ခုနှစ်နဲ့2024ခုနှစ်တွေအတွင်းမှာရန်ကုန်မြို့မှာကျင်းပတဲ့တရုတ်နှစ်သက်ကုဂုံပြုအခမ်းအနားတွေကိုစစ်ကောင်ဆောင်ပို့ချုပ်မှုကြီးမင်းအောင်လိုင်းတက်ရောက်ခဲ့ပါတယ်။အာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီနဲ့တရုတ်နိုင်ငံတို့ကြားတွေ့ဆုံဆွေးနွေးမှုတွေဆက်ရှိနေပြီးစစ်ကောင်စီထိပ်ပိုင်းကောင်ဆောင်တို့ဖြစ်တဲ့ဒုတိယပို့ချုပ်မှုကြီးစိုးဝင်းကလည်းဇူလိုင်လ6ရက်နေ့ကစတင်ပြီးတော့တရုတ်နိုင်ငံမှာရောက်ရှိနေပါတယ်ရှင်။မြစီမနျူးစာဝါမြစီမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်